ဒီမှာဗလောတရဲ့အကြောင်းကိုမြင်ရပါတယ်လောတကတောရင်နဲ့ဂေါမောရမြို့ဆိုတဲ့နော်ပျက်စီးတဲ့မြို့မှာနေထိုင်နေဖခင်ကသူ့ကိုအဲ့ဒီမြို့ကိုဖျက်ဆီးတော့မယ့်အခါမှာအာဗရန်ရဲ့တောင်းလျှောက်မှုကြောင့်နော်သူ့ရဲ့တူဖြစ်တဲ့လောတနဲ့မိသားစုကဲတဲ့အဲ့ဒီလောတနဲ့သူ့ရဲ့မိသားစုကထွက်ပြေးရထွက်ပြေးတဲ့အခါလောတရဲ့မိန်းမကနောက်ကိုဆွဲလန်းနေတဲ့အတွက်ကြောင့်မို့လို့လှည့်ကြည့်တဲ့အခါမှာစားတိုင်ဖြစ်သွားတယ်ဒါပေမဲ့လောတနဲ့သူ့ရဲ့ကြံတဲ့မိသားစုဝင်တွေကတော့ဆက်ပြီးတော့ပြေးလာကြတယ်သူတို့ဒါပေမဲ့တနေရာရောက်တဲ့အခါမှာဖခင်တခင်ပြောတယ်ဟိုမှာတွေ့လာတောင်ထိတ်ကိုမင်းတွေ့လာအဲ့ဒီတောင်ထိတ်ကမြို့ထီရောက်အောင်ပြေးပါအဲ့ဒီတောင်ထိတ်ကမင်းကိုငါပေးမဲ့နေရာဖြစ်တယ်မိတ်ဆွေမိတ်ဆွေကျွန်မတို့ရဲ့အသက်တာမှာဖခင်တခင်ဟာတောင်ထိတ်ကိုသွားစေချင်တာဖြစ်တယ်တောင်ထိတ်ဆိုတဲ့နေရာဟာဖခင်တခင်ကျွန်မတို့ကိုတကယ်ပို့ချင်တဲ့နေရာဖြစ်တယ်တောင်ထိတ်ဆိုတဲ့နေရာဟာတနည်းအားဖြင့်ပြောရမယ်ဆိုရင်အားလုံးရဲ့အထက်မှာရှိတယ်မြင့်မားသောနေရာကိုပုံဆောင်တယ်ပြောပါဘုရားငါ့ကိုမြင့်မားတဲ့နေရာကိုပို့ခြင်းတယ်ထိတ်ဆုံးကိုပို့ခြင်းတယ်အကောင်းဆုံးအရာတွေသင်အသက်တာမှာဘုရားခင်ပေးခြင်းတယ်ဟာလေလုယာတာမန်ထက်လွန်ကဲတဲ့အရာတွေဘုရားခင်သင်ဘဝအသက်တာမှာပြုခြင်းတယ်သူများနဲ့တာမန်ဆိုတဲ့ level မှာဘုရားခင်သင်မနေစေခြင်းဘုရားရဲ့သားသမီးတွေကိုဘုရားကတောင်ထိတ်နိုင်တည်သောမြို့လို့အမြဲတမ်းခိုင်းနိုင်တယ်တဘောကဘာလဲသင်တို့ကျမဟာလောကကိုပုံသက်တည်အဖြစ်ပြသရမယ့်သူတွေဖြစ်တယ် kingdom standard ဖယားခင်နိုင်ငံတော်ရဲ့စံချိန်ကိုပြသရမယ့်သူတွေဖြစ်တယ် lower standard မှာဖယားခင်ကျမတို့နေစေချင်တာမဟုတ်ဘူး kingdom standard ဆိုတဲ့ higher level standard မှာဖယားခင်ကျမတို့ကိုအသက်ရှင်စေချင်တာဖြစ်တယ် hallelujah အဲ့တော့ဖယားခင်ကလောတောက်ပြောတယ်အဲ့ဒီတောင်ထိတ်ထိရောက်အောင်ပြေးပါအဲ့တောင်ထိပ်ဒီမင်းမရောက်မချင်းငါဘာမှမလုပ်ဘူးငါကျမတို့ကိုဘုရားသခင်ကနောက်ဆုံးကျမတို့ကိုရောက်စေခြင်းတဲ့နေရာဘုရားရှင်ကျမတို့ကိုသွားစေခြင်းတဲ့နေရာအမြဲတမ်းပူကောင်းတဲ့နေရာဖြစ်တယ်ပူပြီးတော့ကြီးမြတ်တဲ့နေရာဖြစ်တယ်အာမင်ဒါပေမဲ့လောတကဒီမှာဘာလုပ်လဲဆိုလို့ရှိရင်လေ तू ကတောင်းဆိုတယ်ဘုရားသခင်ကဘာတောင်းဆိုလဲဆိုကိုတော်တဲ့ကျွန်တော်အဲ့လောက်ထိမပြေးနိုင်ဘူးတဲ့ဘေးမှာမြို့လေးတစ်မြို့ကိုတော်တွေ့လာအဲ့ဒီမြို့ကငယ်သောမြို့ဖြစ်ပါတယ်ကျွန်တော်ကိုမြို့အကြီးကြီးမပေးပါနဲ့ဒီမြို့သေးသေးလောက်ဆိုရင်ရပါပြီအဲ့ဒီမြို့ကိုပဲကျွန်တော်ပြေးပရစေအဲ့ဒီမှာအသက်ချမ်းသာရပါလိမ့်မယ်ဆိုပြီးတော့ပြောတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်လောတာက survival mode မှာပဲနေချင်တာဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင် तू အသက်ရှင်ရရင်ပြီးရောအသက်ချမ်းသာရရင်ပြီးရောဆိုတော့လောက်ပဲ तू ကစဉ်းစားတယ်အချို့သောလူတွေလည်းဖခင်ကပို့ပေးချင်တာတောင်ထိတ်ထိဖြစ်တယ်ဒါပေမဲ့လည်းနေတာရင်ပြီးရောနော်အပြေလေရင်ပြီးရောအစင်ပြေရင်ပြီးရောဆိုတော့အတွေးခေါ်လောက်နဲ့အသက်ရှင်ဖို့ရန်အတွက်စဉ်းစားတယ်။ဒီမှာရှိတဲ့လူတွေကတော့အဲ့လိုမဟုတ်ဘူးလို့ကျွန်မယုံကြည်ရဲ့။ဒါကြောင့်မို့ဒီနေ့ညမှာဒီနေရာကိုသင်ရောက်လာတဲ့ဘုရားခင်ကိုတော့အလိုရှိတဲ့နေရာကိုကျွန်တော်ကိုညွန်ပြပါ။ဒုံနေရာထိရောက်အောင်ကျွန်တော်သွားမယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။အဲ့ဒီလိုကသင်ဖြစ်တယ်ဆိုဘုရားခင်အထူးကောင်းချီးပေးပါစေ။အဲ့တော့ဒီမှာလောတာဟာတာမန်ဆိုတဲ့နေရာမှာအခြေချဖို့ရန်အတွက်စဉ်းစားတယ်။ဖခင်ကတော့သူ့ကိုတာလွန်တဲ့ဘဝမှာအခြေချစေချင်တယ်။ဒီနေ့သင်ရဲ့ဘဝတာလွန်တဲ့နေရာမှာအခြေချမလား။တာမန်ဆိုတဲ့နေရာမှာအခြေချမလား။ရွေးချယ်ပါ။မိတ်ဆွေတိလား။ကျမတို့ဟာအောင်မြင်ဖို့ရန်အတွက်အလားအလာအများကြီးနဲ့မွေးဖွားလာတဲ့သူတွေဖြစ်တယ်။ဖခင်ကကျမတို့ကိုမွေးဖွားစေတဲ့အခါမှာအောင်မြင်ဖို့ရန်အတွက်မွေးဖွားစေ။ပြောပါငါ့ကိုအောင်မြင်ဖို့ဖခင်ကမွေးဖွားစေ။တောင်ထိတ်မှာငါ့ကိုနေရာချခြင်းတယ်ဟာလေလုယာအာမင်ဒါပေမဲ့ကျမတို့ကလောတလိုမျိုးတာမန်နေရာမှာစရေချလိုက်ဖို့ရန်တော့မဆုံးဖြတ်မိပါစေနဲ့အဲ့ဒီမြို့မှာလောတဟာနေဖို့ရန်တော့ဆုံးဖြတ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီနေရာဟာလောတရဲ့နောက်ဆုံးဆုံးသက်ရမယ့်နေရာဖြစ်တာဒီနေ့သင်ဘေးနေရာမှာအဆုံးသတ်ဖို့ရန်တော့သင်ဘဝကိုစဉ်းစားသင်ဘဝဟာဒီလောက်နဲ့ပဲရတတ်တော့မှာ။ဘုရားသခင်ကတော့သင်ကိုငါလုတ်ပေးနိုင်တာအများကြီးရှိနေသေးတယ်လို့ပြောတယ်။ငါသင်နဲ့အတူတူလုတ်ချင်တဲ့အရာတွေအများကြီးရှိနေသေးတယ်လို့ဘုရားခင်ပြောတယ်။သင်နဲ့အတူတူ노ထားမှုတွေဘုရားခင်လုတ်ချင်သေးတယ်။သင်နဲ့အတူတူလောကကြီးမှာသူ့ရဲ့ဘုန်းတော်ထင်ရှားခြင်းသေးတယ်။လောကကြီးမှာခရစ်တော်ရဲ့စံချိန်အသစ်တွေခရစ်တော်ဘုရားသခင်ရဲ့သားသမီးတွေဟာခရစ်တော်ပြုသောအမှုတွေထက်သာပြီးကြီးသောအမှုတွေကိုပြုမယ်ဆိုတဲ့အရာတွေကိုပြသခြင်းသေးတယ်။အာမင်။တောင်ထိတ်ထိသွားပါ။မြေပြင်နေရာမှာနေရာမချလိုက်နဲ့။အာမင်။